မြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ရရှိစေရာပပိုးကူညီမိနိုင်ငံတကာပါလီမန်များနဲ့နိုင်ငံတကာအဖွဲ့အစည်းများထံမှဒီမိုကရေစီနေကြအားပေးထောက်ခံမှုကိုရရှိရာကြိုးပမ်းလည်ရှိပါတယ်ကျွန်တော်အနေနဲ့မြန်မာနိုင်ငံမှာစီအုပ်ချုပ်ရေးအဆုံးသတ်ဖို့ဒီမိုကရေစီပြန်လည်ရရှိဖို့ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုဖော်ဆောင်နိုင်ဖို့ဦးစားပေးဆောင်ရွက်နေပါတယ်